ကိုယ်စားတက္ကတိ1386ခုနှစ်မောင်လဇန်6ရက်ခရစ်နှစ်1024ခုနှစ်မောင်လ10ရက်စနေနေ့ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်ခုနှစ်ပိုင်း6ပါလုံးမှရှိတဲ့ရတနာအောင်မြေတောင်းတဲ့အတွက်မှာဥစ္စရကြောင့်မအယဉ်စုနေစုံစသည့်ဆက်ကတူတဲ့ညတဲ့အဘသောမိဘများကိုထိတ်ထားပြီးတော့ဒကာကြီးကိုတန်းတွေးတကမာကြီးမဆူဆူသားလေးဖြစ်တဲ့မောင်တီတန်းတိုင်းပြည်သားစုတွေရာသားလေးရဲ့မိနစ်ကုသိုလ်အဖြစ်ပြုလုပ်တဲ့ကုသိုလ်ပွဲမှာဒီကုသိုလ်တွေအားလုံးကိုဆင်းတော့ရည်စက်တော်ချများပေးဝေပေးမယ်ရည်စက်ချပြီးတရားစကားလေးနဲ့ငယ်ဦးစင်တို့ပြောပြမယ်။ဘာများပြောပြခြင်းလဲဆိုရင်ရသော်ဘုရားဓမ္မပရပါဠိတော်မှာဟောထားတဲ့တရားဂါရဏီတန်ဆာဆင်းပြီးတော့အကျွဲသုံးပါးလုံးမှာဆောက်ရှောက်ပြီးပါလို့ကောင်းစီလေးပေးပြီးတော့တရားနာကြရအောင်အကျွဲသုံးပါးလုံးမှာဆောက်ရှောက်ပြီးပါတရားမဟောကြမလာကြသေးပြီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူအနန္တနန္ဒ၅ပါးရှိခိုးကြရအောင်အလုံးလောက်ကလေးချီအလုံးလောက်ကလေးချီပြီးတော့လိုက်ဆွေအောင်နော်ဆိုဗုဒ္ဓဂေါတောမင်္ဂမျောကုသောမြတ်တို့ရှိခိုးပါ၏ဗျာဓမ္မကုံတော်မင်္ဂမျောကုသောမြတ်တို့ရှိခိုးပါ၏ဗျာတန်ခါကုံတော်မင်္ဂမျောကုသောမြတ်တို့ရှိခိုးပါ၏ဗျာမိဘကုံတော်မင်္ဂမျောကုသောမြတ်တို့ရှိခိုးပါ၏ဗျာဆရာကောင်းတော်မင်္ဂမျောကုသောမြတ်တို့ရှိခိုးပါ၏ဗျာသာရောနှလုံးပြောင်းကြောင်းတော်ကောင်းအပေါင်းတို့သာရောတရားနာနေကြပါလေများတရားဓမ္မပေါင်းတော်ကောင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါれဆိုရဲသင်္တော်စဉ်ပြိဋ္ဌာပေါင်းတို့သည်ပိဇအနန္တဂုဏဘုရားကောင်းတရားကောင်းသံဃာကောင်းနေမိကောင်းဖကောင်းဆရာသခင်ကြီးစွာရှင်တို့ဤကြီးစွာတော်အစုံကောင်းတော်နန္ဒတွေကောဟောနထာပြည့်စင်နေတိုင်းစဉ္ညာတိုင်းအိတော်လည်းတလူတိုင်းတလည်းယူသေးစွာရှိခိုးလိုက်ကြကုန်ရသတည်ဤမြတ်တဲ့တင်တော်တဲ့မြတ်တဲ့အစဉ်ပြေတဲ့ဤရပုံနဲ့ထိုင်ပြီးတရားနာကြအကျွဲသုံးပါးလုံးမှာဆောက်ရှောက်ပြီးဘုရားဗျာဟောတာဇနဓမ္မပရပါဠိတော်မှာကာရဏဘတ်150ခုမှာဘုရားရှင်ဆုံးမတာဘလို့ဆုံးမတာလဲဆိုအတ္တတင်စီပြည့်ရန်စင်ညာရခိယနံသူရခိတံဒိဏအညတရယာမပฏิစခိယပန္တိတော်အိဗေကဘာပြောတာလဲဆိုအတ္တနာမိဤကိုကိုပြည့်ရန်စင်ညာတကယ်ချစ်တယ်ဆိုရင်တဲ့နံသူမိမိကိုကိုသူရခိတံတကယ်ပဲချစ်ချင်းရဲ့သက်တည်တည်ရနေအောင်ရခိယဆောင်းလျှောက်ရာဤတဲ့ကိုကိုကိုတကယ်ချစ်တယ်ဆိုလို့ရှိရင်ကိုကိုကိုတကယ်ဆောင်းလျှောက်သူရခိတံဆိုတဲ့စကားလုံးလေးပါတယ်သူရခိတံဆိုတဲ့စကားလုံးလေးကဘာပြောတာလဲတကယ်ချစ်တယ်ဆိုတာသင်ရှာတကယ်ချစ်တယ်ဆိုတဲ့ချစ်ခြင်းရဲ့တည်တည်တည်ရလေအောင်မိဘနဲ့သားသမီးရှိတော်အကြည့်မယ်မိဘသားသမီးကိုတကယ်ချစ်တယ်ဆိုရင်သားသမီးရဲ့မိဘကိုတကယ်ချစ်တယ်ဆိုရင်ဆရာနဲ့တပည့်ရှိတော်အကြည့်မယ်ဆရာတပည့်ကိုတကယ်ချစ်တယ်ဆိုရင်တပည့်ရဲ့ဆရာကိုတကယ်ချစ်တယ်ဆိုရင်ဇနီးနဲ့ခင်မောရှိတော်အကြည့်မယ်ဇနီးရဲ့ခင်မောကိုတကယ်ချစ်တယ်ဆိုရင်ခင်မောကလည်းဇနီးကိုတကယ်ချစ်တယ်ဆိုရင်သူရခိတံတကယ်ပဲချစ်ချင်းရဲ့သက်တည်တည်ရနေအောင်ရခိယဆောင်းလျှောက်ရည်တကယ်ချစ်တယ်ဆိုရင်တကယ်ဆောင်းလျှောက်ကြတယ်ဘုရ
ာရှင်မိမိကိုယ်ကိုတကယ်ချစ်တယ်ဆိုရင်တကယ်ဆောင်းရှောက်ကိုယ်ဇနီးကိုတကယ်ချစ်တယ်ဆိုရင်တကယ်ဆောင်းရှောက်ကိုသားလေးတွေကိုတကယ်ချစ်တယ်ဆိုတကယ်ဆောင်းရှောက်ကိုသမီးကိုဇနီးစတဲ့ပုဂ္ဂိုလ်တွေတကယ်ချစ်တယ်ဆိုရင်တကယ်ဆောင်းရှောက်ဘယ်လိုဆောင်းရှောက်အောင်လဲဆိုတိဏ္ဍညတရံယာမံပဋိဇဂိယပန္တိတောပန္တိတောဉာဏ်ရှိတဲ့သူတွေအသိဉာဏ်ပညာရှိတဲ့သူတွေဟာတိဏ္ဍသုံးပါးသောအရွယ်တို့တွင်တဲ့အရွယ်သုံးပါးတပါးပါအရွယ်သုံးပါးလုံးမှာလဲပထမအရွယ်မှာလဲဆောင်းလျှောက်နိုင်အောင်ကြိုးစားပထမအရွယ်မဆောင်းလျှောက်နိုင်ရင်ဒုတိယအရွယ်မှာဆောင်းလျှောက်နိုင်အောင်ကြိုးစားဒုတိယအရွယ်မှာမဆောင်းလျှောက်နိုင်ရင်တတိယအရွယ်တော့ဆောင်းလျှောက်နိုင်အောင်ကြိုးစားအတိဏ္ဍညတရံယာမအရွယ်သုံးပါးတပါးပါမှာပရိဒိသကိယသုတ်တေယာဤတဲ့ဘုရားရှင်ဒီလိုဆုံးပါတယ်ဆိုတော့ဒီစကလုံးလေးရလေးတွေးရင်တွေးတော့သိပြီးတော့အတိပ္ပယ်ကျေပြန့်တယ်အတိပ္ပယ်လည်းနည်းအတ္တအင်းစင်ပိယံစိညာရခိယနန္တုရခိတံတိဏ္ဍညသရယာမံပဋိဇဂိယပန္တိတောဒေကုယပရိသေလေးပါးချက်သားတို့ချက်တပီးတို့သာတော်နှလုံးပြောင်းပြောင်းတော်ကောင်းပေါင်းတို့အတ္တနာမိမိကိုယ်ကိုပိယံစိညာတကယ်ပဲချက်ကြင်ပြန့်လို့ရပါတယ်ဆိုရင်တဲ့နန္တုမိမိကိုယ်ကိုသူရခိတံကောင်းစွာဆောင်းလျှောက်ရလျောင်းတကယ်ပဲချစ်ချင်းရဲ့တတိတည်ရလျောင်းရခိယဆောင်းလျှောက်ရ၏တကယ်ချစ်တယ်ဆိုရင်တကယ်ဆောင်းလျှောက်လောကမှာအတ္တသမံပိမံတ္တိကုကုကိုအချစ်ဆုံးကုကုကိုတကယ်ချစ်ရင်တကယ်ဆောင်းလျှောက်သူတွေတော်တဲ့သူပဲဖြစ်ဖြစ်လျှော်တဲ့သူပဲဖြစ်ဖြစ်ချော်တဲ့သူပဲဖြစ်ဖြစ်ကောင်းတဲ့သူပဲဖြစ်ဖြစ်ဆိုးတဲ့သူပဲဖြစ်ဖြစ်ဘလို့ပုဂ္ဂိုလ်မဆိုးပါပြီးကြည့်လိုက်မင်းတို့ကမင်းတို့ချစ်ရလားဆိုချစ်တယ်ပဲပြောတော်တဲ့သူကလည်းချစ်တယ်ပဲပြောမတော်တဲ့သူကလည်းဆိုးရွာပြောသူကရလျှောက်တော့နေတယ်သူကလည်းသူ့ကိုယ်သူချစ်တယ်ပဲပြောဒါမှဘုရားရှင်လူတိုင်းကကိုယ့်ကိုယ်ချစ်တယ်တဲ့ကိုယ့်ကိုယ်ကိုတကယ်ချစ်တယ်ဆိုရင်တဲ့တကယ်တော်အောင်နေတဲ့အဲ့ဒီတကယ်တော်အောင်မနေပါဇက်ကသာချစ်တယ်ဆိုတာတကယ်ချစ်တာမဟုတ်ဘူးလေနှစ်ပြစ်တာပင်နှစ်ပြည့်လဲဆိုပေလေးဘဝမှာရောက်အောင်နှစ်ပြည့်တာ။ငရေဘဝရောက်အောင်ကိုကုကိုဖို့ဖြစ်တာ။တိရစ္ဆာန်ဖြစ်အောင်ကိုကုကိုဖို့ဖြစ်တာ။တိဒ္ဓသူတကယ်ဖြစ်အောင်ကိုကုကိုဖို့ဖြစ်တာ။ကိုပစ္စုပန်မှာလည်းအပြင်စင်းရဲ့အစာစင်းရဲ့ဖြစ်အောင်ကိုကုကိုဖို့ဖြစ်တာ။ဘသူကဖို့တာလဲဆိုကိုယ့်ရဲ့မကောင်းတဲ့ဒီစိတ်ကပို့တာ။တကယ်ချစ်တယ်ဆိုလို့ရှိရင်တကယ်ဆောင်းလျှောက်အဲ့ဒီနေရာမြင်အောင်တကယ်ဆောင်းလျှောက်။ပါဇက်ကချစ်တယ်ပြောပြီးတော့တကယ်မဆောင်းလျှောက်ဘူးဆိုတာအဲ့ဒါတကယ်ချစ်ရမရောဘူး။နှစ်ပြည့်တာ။ဥစရခဏခဏပြောနေပြောရရှိတယ်။ဥစရပြန်လက်ထက်ကကောသလမင်းကြီးဆိုတာရှိတယ်။ကောသလမင်းကြီးကမဏိကမိဖုရားလေးနဲ့သူနဲ့ရာဂဇာပေါ့လေ။မဏိကမိဖုရားလေးရထားတော့ရာဂဇာဇနီးမောင်နှံတွေချစ်ချင်နန္ဒန်ရှိကြတာပေါ့။မဏိကမိဖုရားနဲ့တနေ့နှစ်ဦးတည်းဒေတာပရင်းမှာဆုံဆုံပြီးတော့စကားကြီးပြောကြတာပေါ့။အဲ့ဒီမှာစကားကြီးပြောရင်းနဲ့တယောက်တည်းဆုံးတယ်လာလည်းသားတယ်ညခါစကားကြီးပေါင်ဖွဲ့ပြီးတော့ပြောကြဆူကြရာဂါစားဆိုတော့စကားပြောမကုန်ဘူးရပြီးတော့လူကြရင်တော့စကားကြီးကပြောချင်မှပြောတော့တာစကားကြီးအရင်ပြောပြောနေရင်လည်းကောသလမင်းကြီးကမဏိကမင်းဘုရားရဲ့လက်ကလေးကိုကင်လိုက်တယ်ကောသလမင်းရဲ့မဏိကမိဖုရားရဲ့လက်ကလေးကင်ပြီးတော့မဏိကမိဖုရားရဲ့မျက်နှာကိုသိချမ်းချီတယောက်ထိုင်ကုန်လေးမှာထိုင်နေတယ်ထိုင်ကုန်လေးနဲ့ထိုင်နေတယ်ကောသလမင်းကလည်းတစ်ဖက်မှာထိုင်နေတယ်မဏိကမိဖုရားလည်းတစ်ဖက်မှာထိုင်နေတယ်ညအခါလာတာပါပြီးအောင်လေးကလည်းမြင်တုတ်တုတ်လေးပေါ့ရိုမက်တစ်ဆန်ဆန်ထွန်းထားတယ်လို့ဆိုရပါစို့အဲ့မှာကောသလမင်းရဲ့မဏိကမိဖုရားရဲ့လက်ကလေးကင်ပြီးတော့မျက်နှာကိုသိချမ်းဆူဆူဆက်ဆက်ချီမဏိကတဲ့မဏိကအောင်ဘေးစရာတစ်ခုရှိတယ်တဲ့ဆိုတော့ဗာမင်းမာလည်းပေါ့ကုဇင်တော်နမောနာအဖြစ်ကုကြောကြောခိုင်းတဲ့မခိကျုံဝင်းဆိုရပါစို့နော်ကုကြောခိုင်းရဲ့မခိကျုံဝင်းမိမယ်ပေါ့မင်းမှာဘေးစရာရှိတယ်အာဗာမင်းမလို့လည်းပေါ့ဒီသဘောပေါ့အဲ့ဒါကောသလမင်းရဲ့မဏိကမိဖုရားရဲ့တရားကြည့်မဏိကတဲ့ဘေးစရာတစ်ခုရှိတယ်တဲ့ပြီးတဲ့ဗာမိမာလေဆိုအမှန်တည်းဖြစ်ရမယ်နော်တဲ့အမှန်တည်းဖြစ်မှာပေါ့တဲ့အဲ့ဒါဆိုရင်ပြောတဲ့
တကလေးကိုဆုပ်ပြီးတော့ကာယပြီးတော့ညနာလေးတရားစိုက်ကြည့်ပြီးတော့ဘာပြောလဲဆိုတော့မန္တိကာတဲ့လောကမှာမင်းဘသူ့ကိုချစ်ဆုံးလဲအဲ့လိုမေးလိုက်တော့ခေယောဝီယူမေးတယ်လို့ဆိုရပါစို့မင်းဘသူ့ကိုချစ်ဆုံးလဲပေါ့အဲ့လိုပြောလိုက်အဲ့လိုမေးလိုက်တော့မန္တိကာမိပြချစ်ချစ်ဖြေတယ်လဲဘာပြောလဲဆိုတော့အိုးအရှင်မင်းရဲ့အိုးကိုကြောကြောခိုင်းရဲ့ပေါ့လောကမှာဘသူ့ကိုချစ်ဆုံးရမှာလဲတဲ့ဘသူ့ကိုချစ်ဆုံးပေါ့ဘသူ့ကိုချစ်ဆုံးရမှာလဲကိုကုတ်ကိုချစ်ဆုံးပေါ့တဲ့အဲ့လိုဖြေလိုက်ရတယ်အဲ့ဒါခိုင်းထားတဲ့လက်ကိုဆွဲဖြုတ်ချပြီးတော့အဲ့ဒါထွက်သွားတာဇောင်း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 သူဘလို့ဖြေလို့ကျင်တယ်တော့မသိဘူးသူကတော့ချောင်းနဲ့သားတွေသင်္ကန်းစီလို့မသိဘူးသူဘာဖြေလို့ကျင်လဲမသိဘသူ့ကိုချစ်ဆုံးလဲဆိုတော့ဘသူ့ကိုချစ်ဆုံးမလားကိုကုတ်ကိုချစ်ဆုံးပေါ့လို့ပြောတာစိတ်ဆိုးပြီးထွက်တယ်အဲ့ဒါစိတ်ဆိုးပြီးတော့တယ်ပဲတိရောက်တယ်လည်းမရစကားမပြောဘူးသူလိုချင်တဲ့အဖြစ်မရဘလို့ချင်လို့ချင်လဲတော့အဲ့ဒါဘုရားစီရောက်မြတ်စွာဘုရားစီရောက်သွားပြီတော့မြတ်စွာဘုရားကိုရှိခိုးဥချမ်းမြတ်စွာဘုရားအာရှင်မင်းကြီးလည်းမျက်နှာမကြည်မသာဖြစ်နေပါလားဘလို့အကြောင်းအရာတွေတိုင်းရင်ပြည်ရင်လည်းပတ်သက်ပြီးတော့စိတ်ဒုက္ခဖြစ်နေသလားအစဒီပေါ့လေအဲ့ကိစ္စတွေမဟုတ်ဘူးဗျာတဲ့အရှင်ဘုရားရဲ့တမီးတော်ကိုယ်ဆိုအရှင်ဘုရားရဲ့ယဟန်မမတ်ချုံဝင်းပေါ့မခင်ချုံဝင်းပေါ့အရှင်ဘုရားရဲ့တမီးတော်တဲ့တိတ်ပြီးတော့လိမ်မာပါလေတိတ်ပြီးတော့တော်ပါလေတိတ်ပြီးတော့ကုသိုလ်တွေလုပ်ပါလေတိတ်ပြီးတော့ဇီဝမှာလည်းဆောင်ရွက်တတ်ပါလေတိတ်ပြီးတော့ဇေကောင်းနှလုံးကောင်းမှုလည်းရှိပါလေစနီးချင်းဖို့စတဲ့ဓာရီလေးခြေပုံပါလေဆိုပြီးတော့လေတပြိတော့သူ့ကိုမင်းဘုရားကိုချစ်ဆုံးလဲလို့မေးတာတဲ့အဲ့ဒါသူ့ကိုသူချစ်ဆုံးလို့ပြောတယ်ဗျာအရှင်မြတ်တပည့်ကောင်းမှုတဲ့အဲ့လိုဖြစ်တယ်လားဗျာဘုရားတော်ကြီးအမေသူလိုချင်တဲ့အချိန်မရတာဘုရားတော်ကြွတဲ့ဆီအဲ့လိုသာရှာတဲ့မြတ်စွာဘုရားမိန်တယ်တဲ့အရှင်မင်းကြီးတဲ့သာသမီမန္တိကာဖြေတာဟုတ်တယ်ကိုရဟန်းမမခေချုံဝင်းဖြေတာဟုတ်တယ်တဲ့ကိုကိလစ်သာသမီမန္တိကာဖြေတာဟုတ်တယ်တဲ့လောကမှာလူရည်ဟာကိုကိုကိုအချစ်ဆုံးပဲတဲ့အတ္တတမံပိမံတ္တိဆိုပြီးတော့ပြန်ရှင်းဟောလိုက်တယ်အတ္တတမံပြီးပြီနဲ့တူတယ်ပိမံချစ်ခင်ရတဲ့ပုဂ္ဂိုလ်ကနတ္တိလောကမှာမရှိဘူးတဲ့လောကီဟောဒီလောကကြီးတွင်တည်းမှာအတ္တတမံပြီးပြီနဲ့တူသောပိမံချစ်ခင်ရတဲ့ပုဂ္ဂိုလ်ကနတ္တိရှိဘူးတဲ့ဘသူကဘသူဘလို့ချစ်ပါလဲပဲပြောပြောကိုယ့်ကိုယ်ကိုချစ်ဆုံးပဲပြန်ရှင်းပြီးတော့ဆက်ပြောတယ်ကိုယ့်ကိုယ်ကိုတကယ်ချစ်တယ်ဆိုရင်တကယ်တော်အောင်ကြိုးစားရမယ်တကယ်ဆုံးရှုံးရမယ်ကိုယ်မဇနီးရှိတယ်ဆိုရင်ကိုယ့်ကိုတကယ်ရှိတဲ့သူကကိုယ်ဇနီးကိုဆောင်ရှောက်အောင်ကိုယ်မခင်မွန်းရှိတယ်ဆိုရင်ကိုယ်ခင်မွန်းရှိတဲ့တော့ကိုယ်ခင်မွန်းတကယ်ဆောင်ရှောက်အောင်ကိုယ်မသားသမီးရှိရင်အဲ့ဒီသားသမီးကိုတကယ်ဆောင်ရှောက်အောင်အဲ့ဒါမှတကယ်ချစ်ရတယ်အရွယ်သုံးပါးမှာဘုရားအရွယ်မှာဆောင်ရှောက်မဆောင်ရှောက်ဖြစ်ရင်ဒုတိယအရွယ်မှာဆောင်ရှောက်ဒုတိယအရွယ်မှာမဆောင်ရှောက်ဖြစ်ရင်တတိယအရွယ်ဆောင်ရှောက်အရွယ်သုံးပါးတစ်ပါးပါးမှာဆောင်ရှောက်အောင်တကယ်ချစ်တကယ်ဆောင်ရှောက်အောင်ဒုတိယပြောလို့သာပြောတော့မင်းကိုမင်းချစ်လားချစ်တယ်ပဲပြောမှာအလုံးလည်းကောင်းမှမလုံးဘူးအရာတကြိမ်နဲ့မထအောင်အလုံးလုံးချိန်နဲ့မလုပ်ဘူးကုသိုလ်တွေပါရင်လုပ်ဖို့မိနေတယ်စသည်ပေါ့နော်ကောင်းတဲ့အလုပ်တွေကောင်းတဲ့အပြောတွေကောင်းတဲ့အတွေ့အကြုံတွေစိတ်ဝင်စားသူကြီးရည်မကောင်းတာတွေပြောမယ်မကောင်းတာတွေလုပ်မယ်မကောင်းတာတွေတွေးပြီးတော့မကောင်းတာတွေစိတ်ဝင်စားအဲ့လိုသွားမိချင်းမင်းကိုမင်းချင်တာချစ်တယ်ပဲပြောမှာဒါပေမဲ့သူတည်ပြီးလို့ရှိရင်ခုပစ္စုပန်လည်းမချမ်းသာတယ်တည်ပြီးတဲ့နောက်ပိုင်းမှာလည်းစစ်စစ်ရဲ့ချွတ်ချွတ်တက်တက်နဲ့အရေးရောက်မယ်တရိစံစိတ်ဓာတ်အတူတကယ်ဖြစ်ပြီအဲ့လိုဖြစ်မှာမဟုတ်လို့မြတ်စွာဘုရားကိုကိုကိုတကယ်ချစ်ကြတယ်ဆိုရင်တကယ်တော်လို့တကယ်ဆောင်ရှောက်သူတွေကမေးလိုက်ရင်တော့ကိုကိုကိုချစ်တယ်ပဲပြောမှာဘာလို့မဆိုလဲချစ်တယ်ပြောပြီးတော့ကောင်းကောင်းမွန်မနေအဲ့ဒါတကယ်ချစ်ရမရောနှစ်ပြစ်တာဘယ်နှစ်ပြစ်လဲဆိုတော့ပယ်လေးပုံကြီးနှစ်ပြစ်တာစင်ရတွေနဲ့ရောနှစ်ပြစ်တာရှင်မင်းကြီးတဲ့လောကမှာဘာလို့ချစ်ဆောင်လဲသူ့ကိုယ်သူချစ်ဆောင်ဟုတ်တယ်ရှင်မင်းကြီးကိုမချစ်ဘူးလို့ပြောတာမှာမဟုတ်တာနော်အဲ့မှာသန္ဓကိညီဇာတညတာဝီးခဲ့လို့1900ဆွေးမကုံဆိုတဲ့ဇာလန်တချို့တချင်းနေတယ်မှာလည်းပါတယ်မင်းအဲ့ဇာလန်ဟောတော့မှအဲ့နေမြအစပြန်းစင်ပြေးသွားတာနော်လေမြအစမပြေတာဘုရားသားရှောက်ဘုရားသားရှောက်တော့ပြဿနာပြအဲ့ဇာလန်ကိနေကိညာမောင်းတဲ့ဘောချစ်ကြတယ်ဘောကိနေကိညာမောင်းတဲ့ဘောကတော့အတော်မှတညတာဝီးခဲ့တာကို1900ဆွေးမကုံအဲ့လောက်ထိအောင်ဘယ်အောင်စင်နေချစ်ခဲ့ကြတယ်ချစ်ခဲ့ကြတယ်ဆိုတော့မှအဲ့ဒီတော့မှလေမြပြန်စင်ပြေးသွားတယ်ကျေဇူးတော်ပြောကြည့်လားအတ္တတမံပိမံတ္တိဒုတိယလောကမှာကိုယ့်ကိုအချစ်ဆုံးမယ်တကယ်ချစ်တကယ်တောင်းကြိုးစားအလုံးလိုက်ဆိုလဲဆိုမိမိကိုယ်ကိုချစ်တယ်ဆို
ဘယ်လိုချစ်ရမယ်မိမိကိုယ်ကိုချစ်တယ်ဆိုဘယ်လိုချစ်ရမယ်အရွယ်သုံးပါးတပါးပါးတရားထုတ်ချစ်ရမယ်အရွယ်သုံးပါးတပါးပါးတရားထုတ်ချစ်ရမယ်တရားအထုတ်ချင်ရမယ်ဆိုတာဒီမှာကျောင်းပါလာပြီးတော့ဝိပဿနာတရားတွေရှုမှတ်ပြီးတော့အထုတ်ပြီးတော့ चित တာမျိုးမဟုတ်ဘူး။ကောင်းတဲ့စကားတွေပြောပြီးတော့ကောင်းတဲ့အလုပ်တွေလုပ်မယ်အဲ့ဒါလည်းတရားအထုတ် चित တာနော်။ကောင်းတဲ့အလုပ်မှန်သမျှလုပ်ပြီးတော့ चित ပြနော်။ကောင်းတဲ့ကာယကံကောင်းတဲ့ဝစီကံကောင်းတဲ့မနောကံတွေလုပ်ပြီးတော့ကိုယ့်ကိုယ် चित ပြမယ်။အဲ့ဒါကိုယ့်ကိုယ်တကယ် चित တာ။နောက်ဒါနတဏ္ဍသမျှပြုမယ်ကိုယ့်ကိုယ်တကယ် चित တာ။သီလတဏ္ဍသမျှစောင့်တည်မယ်ကိုယ့်ကိုယ်တကယ် चित လို့။သမထအလုပ်ရွတ်တယ်ဖတ်တယ်ပြန်စားတယ်ရွတ်တယ်အဲ့ဒါကိုယ့်ကိုယ်တကယ်ချစ်လို့ဝိပဿနာဆက်ပြီးတော့ရှုမယ်ကိုယ့်ကိုယ်တကယ်ချစ်လို့အဲ့ဒါမလုပ်တဲ့သူကောင်းတဲ့အတွေးမကြံဘူးကောင်းတဲ့အပြောမပြောဘူးကောင်းတဲ့အလုပ်မလုပ်ဘူးအဲ့ဒီတော့ကိုယ့်ကိုယ်ဒါဆက်ကတော့ချစ်တယ်ပြောတယ်တကယ်ချစ်ရမရောဘူးနော်ဆိုမိမိကိုယ်ကိုချစ်တယ်ဆိုဘယ်လိုချစ်ရမလဲအကျွဲသုံးပါးတပါးပါးတရားထုတ်ချစ်ရမလဲရဲ့သုံးပါးတပါးပါးမှာကိုယ်ကိုကောင်းတာတွေလုပ်ပြီးတော့ချစ်ပြမယ်နော်တို့အားလုံးကြားဖို့ရဲ့မဟာတဏတတိဆိုတဲ့ခတိရှိစေတတိသားတို့အကြောင်းတို့ဟိုဇလန်းနေလည်းရှိတယ်ပုံမြင်နေလည်းမှလည်းပါတယ်နော်တချို့တချို့နေလည်းဆိုကြတယ်တချို့ရုပ်ရှင်တွေပါလည်းရိုက်ကြတာရှိတယ်နော်ခတိရှိစေတတိသားဆိုတာအားလုံးကြားဖို့တာဘုရားရှင်ဟောတဲ့ဘုရင်ကတော့မဟာတဏတတိဝုထုတဲ့တပါးပါးဆိုတာကာရဏမ155မှာရှိတယ်ဒီခတိရှိစေတတိပေါန်းနံနေဟိုဘက်ကလည်း80ဒီဘက်ကလည်း80ကျွဲဝတယ်သာသမီမွေးတယ်ตาမွေးတယ်ဒီသားလေးကဘာမှတင်မပေးဘူးပညာတင်မပေးဘူးသူတို့နှစ်ယောက်80ချင်းရတယ်80ပေါင်းလိုက်တော့အဲ့ဒီတယောက်ပေါင်းတဲ့ပစ္စည်းတွေချမ်းသာတယ်ပြီးပါလေကဘာမှတင်မပေးဘူးဩငါသားလေးပညာတင်လို့အစားတောက်တွေကပစ္စည်းဥစ္စာတွေအသုံးမကုန်ပဲကတိနဲ့ရှိပြီးတော့ချမ်းသာတာပညာတင်လိုက်လို့ရှိရင်ပြန်မနေမယ်လက်နဲ့ပတ်သက်တဲ့အတက်ကလေးလုံးရင်လက်ကလေးတွေနာနေမယ်စသည်ပေါ့အဲ့လိုအရာလေးတွေရှောက်ပြီးတော့တွေးပြီးတော့ဘာမှတင်မပြီးပဲနဲ့ဒီတိုင်းစားဒီတိုင်းနေဆိုပြီးတော့ထားတာတော့မိဘတွေကဦးမင်းပစံဖြစ်တော့ဦးရနာကြတော့တည်ကြတာပေါ့လေမိဘတွေတည်တော့သူတို့ကသူတို့ရက်တည်မယ်ဆိုတော့ဒီပစ္စည်းတွေထိုင်စားတိုင်စားနေတဲ့အိမ်မှာရှိတဲ့အလုပ်သမားတွေကစီးရင်တွေလိမ့်တယ်စီးရင်တွေလိမ့်တဲ့အခါမှာသူပညာမတတ်တော့မသိတော့အနာမရှိတဲ့သူတွေကတခါတခါသတိထားခြင်းအဝိယလူကဒုက္ခပေးတာလေအနာလူကကိုယ်တော်တော်ဒုက္ခပေးတယ်ဗျသတိထားခြင်းနော်ကိုယ်ကိုစိတ်ဆင်းရဲအောင်လုပ်တာလေကိုချစ်တဲ့သူကပဲကိုချစ်တဲ့သူကပဲနော်အခုနေမှာဘသူခလုတ်တိုက်လို့ဆိုသူများကလေးခလုတ်တိုက်ကြည့်ပါလားမဲဘောခလေးတည်းသတိထားသွားမှပေါ့ဒီလောက်ကိုကလေးဟိဆိုအတင်းကြီးသွားကိုကလေးဟိဆိုအတင်းကြီးသွားဟာကိုဒုက္ခပေးတယ်ကိုချစ်တဲ့သူအဲ့လိုပဲကိုယ့်ရဲ့စီးပွားရေးနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့ဒုက္ခပီးတဲ့သတိထားရင်ကိုယ်နဲ့ယဉ်ကြီးတဲ့ကိုယ်နာဝင့်ကျင်လို့မသိတဲ့သူကိုယ်လာဒုက္ခမပီးဘူးမသိမှမသိတာအဲ့ဒီသိတဲ့သူလည်းမှမှအဆွေခင်မုန်းရုပ်လို့ခေါ်တာပေါ့လားအဆွေခင်မုန်းပေါင်းဆိုတာကိုယ့်ရဲ့အကျိုးစီးပွားဆောင်ရွက်ပြီးတယ်အဆွေခင်မုန်းရုပ်ကြတာကိုယ့်ရဲ့အကျိုးစီးပွားကိုဖြည့်ဆည်းရဖြည့်ဆည်းကြောင်းပြုမှုတယ်ပေါ့ဆိုတော့ကိုယ့်ဒုက္ခပီးတာကောင်းကျိုးပီးတာလည်းကိုယ်နာအလူဆူကျိုးပီးတာလည်းကိုယ်နာအလူဆိုတော့အဲ့ဒီကိုနားမှရှိတဲ့ဒီတခါတခါမိတ်ဆွေရုပ်တွေပေါ့အဲ့ဒီမိတ်ဆွေရုပ်တွေကနေပြီးတော့ဇီးတွေပါရင်နေပြီးတော့တင်းနေအာဇီးတွေပါရင်နေပြီးတော့တင်းနေပစံနေပြီးဟူပြီးတီးပြီးပြီးနေနောက်ဆုံးတော့ဘာမှမရှိတော့အိမ်ရောင်ချမ်းရောင်နောက်ဆုံးတော့ခွက်လက်ဆွဲပြီးတော့တောင်းစားခွက်လက်ဆွဲပြီးတော့တောင်းစားတော့မြတ်စွာဘုရားရဲ့အကြောင်းပါတန်ဃာတော်တွေဆုံးပုံပြီးတော့လည်းရှင်ဆွမ်းညာကိုညာလေးတွေတောင်းပြီးတော့တောင်းစားကြတာပေါ့အဲ့လိုတောင်းစားကြတော့မြတ်စွာဘုရားဆုံးပုံပြီးတော့ဆုံးသားကြောင်းကဆင်းတဲ့အခါမှာပြုံးတော်မူတယ်ပြုံးတော်မူတော့မြတ်စွာဘုရားပြုံးပြီဆိုရင်အကြောင်းတစ်ခုခုရှိတယ်ဤရောအနန္တနဲ့ရှင်ဘုရားအဘအကြောင်းကြောင့်ဉာဏ်ရှင်ဘုရားဒီလိုပြုမူတာလေပြုံးတော်မူတာလေဘုရားဆိုတော့ चित्त အနန္တတဲ့ဥမာဖိုးကြီးနဲ့ဖွားကြီးကြည်လိုက်တဲ့မြင်မြင်လာမြင်ပါလေဘုရားအဲ့ဒါတည်းကသူတို့ကနင်းနေရရသူတွေမဟုတ်ဘူးတဲ့တိတ်ပြီးတော့ချမ်းသာကြတဲ့ဂတိ80တတိသားနဲ့တတိသမီးတဲ့ဟုတ်လားဗျာဟုတ်တယ်ချစ်တာအဲ့တော့မှကတိစိသတိသာတမီးချောင်းပြန်ဟောကြတာဟောတော့မှသူ့နောက်ပိုင်းသိရတာပေါ့လေပြန်ရှင်အမဟောပြသူတို့ငယ်ဘဝတွေဘာတွေညာတွေပေါ့လေခုနကဦးစင်ပြောလိုက်တဲ့အနှစ်ချုပ်အဲ့မှမြတ်စွာဘုရားချစ်တာအနန္တတဲ့ဒီတတိသာဖြစ်တဲ့ဒီအယူသားဟာတဲ့လုံးလဝရိယနဲ့ကံနဲ့ဉာဏ်နဲ့ကံအညာဝရိယအားနဲ့တကယ်ကျူးစားမယ်ဆိုရင်တဲ့
သူဟာစီးပွားလုပ်မယ်ဆိုရင်ပထမတန်းစားတတိဖြစ်တယ်တဲ့ကုလပထမတန်းစားတတိပဲဘာမှမကြိုးစားဘူးဘာမှမလုပ်ဘူးဘာမှအသိဉာဏ်လည်းမရှိဘူးတမားတွေလည်းလာခံတယ်စသည်ဘို့သူမှဘာမှမတတ်ဘာမှမကြွညင်ဘာမှမလုပ်တတ်တော့အောင်ဆုံးတော့အဲ့လိုဖြစ်သွားတာပေါ့နော်သူကံဉာဏ်ဝိရိယနဲ့တကယ်ကြိုးစားမယ်ဆိုရင်ပထမအရွယ်မှာကြိုးစားရင်လောကီရှုတော့အကြည့်ရင်ပထမတန်းစားတတိဖြစ်မယ်တရားအားထုတ်လို့ရှိရင်လည်းအဲ့ဒီယောက်ျားယဟန်နာကိုဖြစ်ပါပရမတန်သာတတိတရားအထွတ်ရင်လည်းယဟန်နာကိုဖြစ်ပရမအယွယ်မှာမေးပြီးတော့မကြိုးစားဖြစ်ဘူးဒုတိယအယွယ်မှာကြိုးစားဦးမယ်ဆိုလို့ရှိရင်တဲ့ဒုတိယအယွယ်မှာမှပရမအယွယ်တော်မိမိရောပို့ဆာနေပြီတဲ့ပေါ့လေဒုတိယအယွယ်မှာအလုံးလုံးမယ်ဆိုရင်ပရမအယွယ်ဆိုရပါစို့ဝိရဏိယနဲ့စပြီးတော့25နှစ်အထိပရမအယွယ်ပေါ့25နှစ်50အထိဒုတိယအယွယ်ပေါ့50နှစ်နောက်ပိုင်း80 80စသည်ကိုနေရတလို့ပေါ့နော်တတိယအယွယ်ပေါ့ပထမအယွယ်မှာမိနေလို့မကြိုးစားမိလို့ဒုတိယအယွယ်ကျမှကြိုးစားမယ်ဆိုရင်စီးပွားဥစ္စာကြိုးစားမယ်ဆိုရင်သူဒုတိယတန်းစားတတိယဖြစ်မှာတဲ့တရားအထုတ်မယ်ဆိုရင်အနာဂမ်တိဖြစ်မှာယောက်ျားတို့ပထမအယွယ်မှာလည်းမိနေတယ်ဒုတိယအယွယ်မှာလည်းမိနေတယ်တတိယအယွယ်ကျမှကြိုးစားမယ်ဆိုတတိယအယွယ်ဆိုတဲ့နည်းအယွယ်ရင့်သွားပြီပေါ့တတိယအယွယ်ကျမှကြိုးစားမယ်ဆိုတော့လောကီအနေနဲ့ကြည့်တတိယတန်းစားတတိယဖြစ်ဦးမှာလောကုတ္တရာဆိုတာသက္ကရာကံတည်ုံမယ်တရားချင်းအခုတော့ဘာမှမလုပ်လို့ဘာမှမဖြစ်ဘူးတရားချင်းဒါယောက်ျားမိမကြတော့ဟိုမျိုးသမီးကြတော့သူဟာတဲ့ပထမအရေမှာကျူးစားမယ်ဆိုလို့ရှိရင်ပထမတန်းစားတတိယနော်တတိယကတော့ဤပေါ့တတိယဖြစ်မယ်ပေါ့တရားနဲ့ရှိလို့ရှုတော့ကြည့်မယ်ဆိုလို့ရှိရင်လေသောတပန်သက္ကရာကံအနာဂမ်တိဖြစ်မယ်ပထမအယွယ်ပြီးမယ်ဒုတိယအယွယ်မှာကြိုးစားမယ်ဆိုလို့ရင်ဒုတိယတန်းစားတတိယသမီးဖြစ်မယ်တတိယကလေးဖြစ်မယ်တရားရှုတော်ခြင်းလည်းရှိနေသောတာပန်သက္ကရာကံတည်မယ်ဒုတိယအယွယ်နောက်တတိယအယွယ်မှာကြိုးစားအထုတ်မယ်ဆိုလို့ရှိရင်လည်းပထမအယွယ်တတိယတန်းစားတတိယဖြစ်မယ်တရားရှုတော်ခြင်းသောတာပန်တည်မယ်အခုတော့ဘာမှမလုပ်ဘာမှမကြိုးစားတာဖြစ်တဲ့အတွက်လေဆိုပြီးတော့သံဝေကယူတာကွယ်အဲ့လိုမလုံးကြနဲ့ကြိုးစားကြတော့ဆိုပြီးတော့ဘုရားရှင်ကအာစရိတောမြမစရိညာအလတ္တယုတ်ပနေတနံစေညကောဇာဇဇံယံတိခီနာမေဇေဝပန္လကိလူမိုက်ဟာတဲ့အဉ္ဉဏ်ပညာမရှိတဲ့သူဟာအရွယ်ရှိနေတဲ့အခိုက်မှာမြတ်တော်အကျင့်ကိုမကျင့်ဘူးတဲ့မြတ်တော်အကျင့်နဲ့မကျင့်နိုင်ဘူးတရားလည်းမကျင့်ဘူးစီးပွားဥစ္စာကိုလည်းရအောင်မရှာမိဘူးတဲ့တရားလည်းမကျင့်ဘူးစီဝါလည်းမရှိဘူးအဲ့လိုမလုံမိတဲ့အတွက်ကြောင့်ဘာကုံခံသောညွန်အိုင်၌အတိုင်အတောင်ကျသောဂျိုးကြာဟုကဲ့သို့အရွယ်လွန်သောအခါကြံ့မှန်၍သာနေကြရ၏တဲ့ဂျိုးကြာကြီးတကောင်ကငါးကန်ထဲမှာသွားပြီးတော့ငါးလေးတွေစားစားနေရာတိရောက်တော့ငါးလေးတွေတပီတပီတပီကုန်းပေါင်းခံသောရေလည်းခံငါးလည်းမရှိတော့ဂျိုးကြာကြီးရဲ့အရွယ်လည်းပူသွားကိုယ်သွားတော့အဲ့ဒီရေကန်ဤနာမှာရိုင်းနာမှာပဲသွားပိုင်းပြီးတော့နေနေနောက်ပိုင်းသူလည်းအပြန်နိုင်တော့ပဲတဲ့တောင်တွေလည်းညောင်းတောင်တွေလည်းကျိုးအရွယ်တွေလည်းရင့်ပြီးတော့အဲ့ဒီနာမှာပဲကြမ်းနိုင်ပြီးတော့တည်သွားတယ်တဲ့အဲ့ဒီလိုဥပမာပေးပြီးတော့ပြန်ရှင်းအတိညာပညာမရှိတဲ့သူကအရွယ်ရှိတဲ့အခိုက်မှာမြတ်သောအကျင့်နဲ့မကျင့်နိုင်ဘူးတဲ့သူတော်ကောင်းတရားမကျင့်ဘူးတရားမကျင့်ဘူးဒီစိဥ္စာလည်းမရှာနိုင်ဘူးတဲ့အဲ့လိုတရားမကျင့်ဥစ္စာမရှာမိခြင်းကြောင့်မာကုံခံသောညွန်အိုင်၌အတောင်ကျွသောဂျိုးချံအုပ်ကဲ့သို့အရွယ်လွန်တဲ့အခါကျမှကြံ့မှန်ပြီးတော့နေကြရတယ်ဆိုပြီးတော့ဘုရားရှင်ကဒီလိုမိန့်တယ်။အဲ့လိုမဖြစ်စေနဲ့ပြီးတော့ကြိုးစားကြတော့ဆိုပြီးတော့ဘုရားရှင်မိန့်တယ်။ဒီမှာတော့တို့တွေပထမအရွယ်မှာဥစဉ်လို့ဆိုဒုတိယအရွယ်ရောက်ပြီပေါ့ဒီမှာရှိနေတဲ့တရားကြီးတွေဆိုတော့ဒုတိယအရွယ်ကြိုးစားလို့ရတယ်တရားနဲ့လုံးမစုံလို့ကြိုးစားလို့ရတယ်စီဝါလည်းလုံးမစလို့ကြိုးစားလို့ရတယ်။ချမ်းဖူချုပ်စော့လုံးဝပြောသဘောလွန်ဆန်းကျဲတယ်။အာချမ်းလို့မလုံးလို့အလုံးမလုံးသေးပါဘူး။ပူလို့အလုံးမလုံးသေးပါဘူး။ဘိုးချုပ်သွားလို့အလုံးမလုံးသေးပါဘူး။တိုင်းကြီးကဘာမှမသိလို့အလုံးမလုံးသေးပါဘူး။နာကုံစင်းတွေကြသွားလို့မလုံးသေးပါဘူး။ကုံစင်းတွေတက်လာလို့မလုံးသေးပါဘူး။ဒီလောကသဘောကတော့ဒါရဲ့တော့အမြဲတမ်းဖြစ်နေပါလားနော်။ပကံပြီးတော့လောကကြီးကအမြဲတမ်းလှုပ်နေတယ်။တုံလှုပ်နေတယ်။ဒုတိယသတိထားခြင်းနော်ပဲရှုတော်ကြည့်ကြည့်လှုပ်တယ်မြဲတယ်ငြိမ်မနေတို့စိတ်တွေလည်းလှုပ်လူတွေလည်းလှုပ်စီဝါကြီးကြည့်မလားလှုပ်နိုင်ငံအရေးစားကြည့်မလားလှုပ်
အဲ့ဒါကြီးတည်ငြိမ်ဖို့ဆိုတာတရားပြုတော့အရာလုံးမတည်ငြိမ်ပဲတဲ့ဆိုတော့လှုပ်နေတာလှုပ်နေလို့မလှုပ်ဘူးဆိုရင်တော့မလှုပ်ဖြစ်ုံပဲရှိတယ်နော်သာဝတိငတ်ယုံအစမပြေယုံပဲရှိမတတ်တတ်တမြရောက်တဲ့အချိန်မှာတကယ်ရည်သွေးရှိတဲ့သူကဖြစ်ပေါ်လာတဲ့အချိန်ကိုမူတည်ပြီးတော့အကောင်းဆုံးအသုံးချနိုင်စွမ်းရှိတဲ့သူတကယ်ရည်ချင်းရှိတဲ့သူနော်ချိန်တွေကတော့ပြန်လှုပ်နေနော်စီပေါ်ကြီးလောကလည်းလှုပ်နေပါဘာသာကြီးလောကကျမ်းမာကြီးလောကလှုပ်ကျမ်းမာကြီးမတူတော့တနည်းတနည်းလှုပ်နေတာနော်ญาติဥဒုတွေတကောတွေလှုပ်ကုံစင်းနှုံးနေရတယ်လှုပ်ဒုစိတ်တရားတွေလှုပ်နေတာပဲဆိုတော့အဲလှုပ်နေတဲ့ကြားထဲမှာလှုပ်လို့ဆိုပြီးတော့အလုံးမလုံးမဖြစ်တော့ဘူးတဲ့လှုပ်တော့လှုပ်ရမယ်လှုပ်လှုပ်ကြဆိုပြီးတော့ဘုရားရှင်ဒီလိုမိတ်ဒီမှာရှိတဲ့တွေလှုပ်ကြပေါ့အတ္တသင်္စီပိညာစေညာရကယနာသူရကိတတိဏညတယမပရိစ္ဆကယပန္တိတောအတ္တနာမိမိကိုယ်ကိုပြည့်ရင်စင်ညာတကယ်ပဲချစ်ခင်မြတ်လို့ကြပါရဲ့ဆိုရင်တဲ့ထုထုထုမိမိကိုယ်ကိုသူရခိတဲ့ချစ်ချင်းရဲ့တည်တည်တည်ရမင်းအောင်ရခိယဆောင်းရှောင်းရာဤကိုကိုကိုတကယ်ချစ်တဲ့ဆိုရင်ပထမရွယ်မှာလဲဆောင်းရှောင်းမဆောင်းရှောင်းပြီးဒုတိယရွယ်ဆောင်းရှောင်းဒုတိယရွယ်မှာမဆောင်းရှောင်းပြီးတတိယရွယ်ဆောင်းရှောင်းရွယ်သုံးပါးလုံးမှာဆောင်းရှောင်းအရွယ်သုံးပါးလုံးမှာမဆောင်းရှောင်းဖြစ်ဘူးဆိုရင်တော့တဲ့အရွယ်တစ်ပါးပါးမှာတော့ဆောင်းရှောင်းလို့ဒီလိုခေါ်တိတုဝိရိတုအရွယ်သုံးပါးလုံး၌အသက်ကုန်တော့မစွမ်းနိုင်တတ်တော့တဲ့မဆောင်းရှောင်းပြီးဆိုရင်မြတ်တဲ့မြတ်တရသမီးပြီဝိရိတဘာဘာသောအရွယ်မှာတော့ဆောင်းရှောင်းအရွယ်သုံးပါးလုံးမှာဆောင်းရှောင်းမဆောင်းရှောင်းပြီးလို့ဆိုအရွယ်တစ်ခုခုမှာဆောင်းရှောင်းဒါခုခုကိုဆောင်းရှောင်းအောင်စီပိုင်းကောင်းအောင်ဆောင်းရှောင်းအောင်ကြိုးစားအောင်ကုသိုလ်ရေးနဲ့ပတ်သက်လို့တရားဘာဝနာရေးနဲ့ပတ်သက်လို့ဆောင်းရှောင်းအောင်အဲ့ဒါလုံးရင်ခုခုတကယ်ချစ်လို့နောက်သားသမီးနဲ့မိဘရှိတော့ကြည့်မိဘတွေကိုချစ်တယ်ဆိုဘယ်လိုချစ်ရမလဲမိဘဆရာကုံမျက်နှာခါခါထောက်ထားချစ်ရတယ်သာသမီးကမိဘကိုတကယ်ချစ်တယ်ဆိုရင်မိဘရဲ့ကုံမျက်နှာဆရာသမားရဲ့ကုံမျက်နှာကိုထောက်ထားပြီးတော့မိဘကုံတက်အောင်မိဘကုံမပြက်အောင်ဒီလိုဆောင်ရှောက်ပြီးတော့ချစ်ပြရမယ်တဲ့နောက်သာသမီးတွေကိုချစ်တယ်ဆိုဘယ်လိုချစ်ရမလဲချစ်ချင်းလိမ်မာနေတတ်စွာလို့ဆိုဆိုမှချစ်ရဒီကလေးပလီမလေးမအောင်မြင်ကြည့်ရင်ကြည့်အောင်မသိမွေးသိမွေးအောင်ကျုပ်ဆုဆုံးမပြီးတော့ချစ်ရမယ်တဲ့မိဘနဲ့သားသမီးကြည့်တယ်ဆိုရင်လည်းတကယ်ချစ်ရရအောင်တနဲ့တမကျူစာကိုကိုကိုလည်းတကယ်ချစ်ကြကိုကိုကိုတကယ်ချစ်တယ်ဆိုရင်တကယ်တော်ကျူစာကြတကယ်ဆောင်ရှောက်ကြအဲ့ဒါဆိုရင်တကယ်ချစ်တာပဲတကယ်ချစ်တဲ့သူတွေကစီဝိုင်းဆိုလည်းတကယ်ကျူစာတယ်ကိုကိုတကယ်ချစ်လို့ကိုမိသားစုတကယ်ချစ်လို့ကိုဝင်းကျင်ကိုတကယ်ချစ်လို့ကိုလောကကိုတကယ်ချစ်လို့ဆောင်ရှောက်တယ်တရားဘာဝနာယေကုသိုလ်ယေစုလည်းတကယ်လုပ်တယ်ဘာဖြစ်လို့လဲခုခုကိုချစ်လို့ခုခုကိုတကယ်ချစ်ကြတကယ်ချစ်လို့ရှိရင်တကယ်လုပ်လို့ကြလောကီနဲ့ကြိုးစားလောကုတ္တရာလည်းကြိုးစားပြီးတော့တကယ်ချစ်တဲ့လူတွေသာရရှိနိုင်တဲ့တရားတို့အတိတို့တွေအញ្ញရနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့ပြီးတော့ဇင်းတို့ရဲ့တရားဒီကုန်းချုပ်ပါတယ်သာဓုခွန်ကြပါဘာသာကဲမေတ္တာပို့ဆောင်ပေးကလေးဆိုရသောတတလောကတံလူနံမြမတွင်မြဖယားဤတရားစစ်တွင်ယုတိလေးစားကြာပူစီနိဗ္ဗာန်ံစမြတ်နိုင်ပါစီလောဘဒေါသမောဟချိန်ဝီဤမိတော်မှကြီးမားတလီနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွင်ကဗာတိတမြထုံးပန်းနိုင်ပါစေ ကုမေကဇဝိဝေဇတဝသုမကယံတုပါဏိနောဝိကိဉ္စာဟံဝိဝေဇတဝဥဇုံသုမကကောဘဝိပါဏိနောမြာနာတောင်းသောတတဝအပေါင်းစွာသောအလုံးစုံတရားနာပရိသတ်အပေါင်းသရောကောင်းတို့တည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝိကံလကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တဲ့ကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့မကင်ရှိတံခီးမကိုဥဆုံးဖြောင်းဖြောင်းမမှန်ယံတို့လိုက်သွားနိုင်ကြပါစီကုံတတိအဟိရတကဖြစ်သောတရားဟောစီယံအကစီယံနာမသမုတ်ကျွန်ုပ်ဒီလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝိကံလကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တဲ့ကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၏
tu me gan ni me yao chao ki gao phit de ba gen shit de khi ma go u song phiao phiao ma ma tu me ga go alu da ga lu ma mya phit ja de ko tan thwe ma su su ta ni phit de paung ti tat tai de da ga wa a lu do mi ta su mya a lu do ti an na praida mya do go ni me yao chao ki gao go kaung paw swa pu song pin nai yue เตียนหอบอญญ์ปัญสุสุมณีเดอุเซนกุไรกะเลนิพพานยองจองกีกองโกกองสวาไล่ตวไหนเดพุทโธติอวิปุญญังกองสวาไม่ทวิพิยาบาสีกองตะติอะนันตาอะนันตาเอติกุตุริยิเซฉายิเซขวัญกัญญาอะลุงไลสุ อิตัมมิปุญญังอิตัมมิปุญญังนิพพานัตตะนิพพานัตตะอิสิโยอะตุสิปยาตะวิโรตุติยะนิยะคุตะวิโรญาอิยะนิเตชาอายรณาลิอะยะนาลิปองพุงติฏะไนอิปองพุงติฏะไนวินิเมงคลาวินิเมงคลาฉิงคาไนอะทัชชียะอะนาเมจัง ฉันบีกินเวกองมุเมงคลาสัมปาสีจินสัมปาสีจินอโจงาสันอาสีตะเหมดานากองมุทีลากองมุภาวนากองมุสุสุรุโกอติอติจุลุจะอบากองอิอายุโซอลุนิโซอลุอโจเวอลุสาติโตโกแล ตุรัญจะอภากองอิอีกองมุกุตุโตจ่องธีโรโตติญาณิปันอิอกองซงโตอะท้องอะปั้นဖြစ်ပါစေသောရှင်မြတ်ဘုရားဤกองมุกุตุโพโกရှိခိုးဘဝ၌တောဆွကြသောမိဘဘိုးဘွားဆရာသမားရှင်မြတ်ညတကာ မိတ်ဆွေသင်္ဃဟအပေါင်းတို့အား၎င်းရှင်းရှိပွားတို့ကမိတ်ဆွေသင်္ဃဟဆင်ညွညတကမိတ်ဆွေသင်္ဃဟအပေါင်းတို့အား၎င်းအမြဝိပါဤကိုဇောင်းနှင့်အိမ်ဇောင်းနှင့်ကျောင်းဇောင်းနှင့်ဓမ္မယောင်ဇောင်းနှင့် ရောဇောင်းနဲ့ဒေါဇောင်းနဲ့တောင်ဇောင်းနဲ့သာသနာတော်ဇောင်းနဲ့ဘုံမဆုရုပ်ကဆုအစရှိသောအမြတ်၎င်းအဘောင်းတို့နှင့်အတုတနှင့်ကြံမြာ၎င်းလူတို့တနှင့်ပြည့်ရှင်မြာ၎င်းငရဲတနှင့်ရှမမြာ၎င်းအမြဝေပါ၏ အတူအချင်းတပည့်တော်များနှင့်ပတ်သက်ဆက်ဆက်ကြကောင်းသောတပည့်တော်များ၏ကုသိုလ်ကောင်းမှုကိုမျှော်လင့်ကစောင့်စားနေကြသောယင်းအပ္ပမြတ်ပုဂ္ဂိုလ်များမကျွတ်မလွန်သောပုဂ္ဂိုလ်များအိုက်ဆက်ပဋ္ဌာန်းဆက်ကုသိုလ်ရေဆက်ရှိကြကောင်းသောပုဂ္ဂိုလ်များ တကားကလုံးကုံပယ်ယခအစရှိသောပုဂ္ဂိုလ်များကိုလည်းကုသိုလ်အမြတ်ပြီးဝေပါ၏မြာယာ၍သာဓုခေါ်ကြသည်လည်းကိုစိတ်နှပြချမ်းမှချမ်းသာဝန္တကြသည်ဖြစ်ကြပါစေတည်း အလုံးကြံကြံသမျှကုသိုလ်အမြတ်အမြတ်ယူတော်မူကြပါကောင်းလားအာတုအာတုအာတုအလုံးကြံကြံသမျှကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကောင်းလား အလုံးကြံကြံသမျှကုသိုလ်အမြတ်
အမြတ်အမြတ်ဂျူတော်မူကြပါကောင်းလားသာဓုသာဓုသာဓုအလုံးစုံနဲ့ပြန်ချမ်းချမ်းပြီးတရားတွေ